Homeland Data မှာရှိတဲ့ရွှေတူးဖော်တဲ့ကုမ္ပဏီတွေဟာကျင်းဝဖောက်ပြန်နေတဲ့ဖြစ်ရပ်တွေနဲ့ပတ်သက်ပြီးစက်တင်ဘာ25ရက်နေ့မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။လယ်သမားရေးနဲ့လူ့အခွင့်အရေးအတွက်လှုပ်ရှားဆောင်ရွက်နေတဲ့ရှင်းနေကိုဘိုးပြူဦးဆောင်ပြီး Purple Equity ဥပဒေအကျိုးဆောင်ရုံးမှာအမျိုးသမီးအထက်တန်းရှင်းနေ၃ဦးနဲ့အတူရှင်းလင်းခဲ့တာဖြစ်ပါတယ်။ကဲဝင်ကြီးရဲ့သဘောထားမပါဘဲနဲ့ဒေသဆိုင်ရာအာဏာပိုင်တွေလှုပ်လို့ရလား။သူ့မှာဆုံးဖြတ်ပိုင်မရှိပါဘူး။ဒါပေမဲ့လို့ကျွန်တဲ့နိုင်ငံရေးအတိုင်းဝိုင်းနေနဲ့ကျွန်တဲ့တက်ကြွဆောင်ရွက်သူတွေအပါအဝင်ကျွန်တဲ့ပညာရှင်တွေကတော့ဖို့ပြောကြတယ်။ဟာပြည်တော်စုရဲ့မူဝါဒကြီးကကောင်းလဲနေပြီ။အစိုးရကြီးကပြောင်းလဲနေပြီ။ဒေသဆိုင်ရာအာဏာပိုင်တွေကမလိုက်နာတာလို့ပြောင်းလဲနေ။ဒေသဆိုင်ရာအာဏာပိုင်ဆိုတာပြည်တော်စုအစိုးရရဲ့လက်အောက်ခံပဲမဟုတ်ဘူးလား။ပြည်တော်စုအစိုးရရဲ့မူဝါဒကိုအကောင်နဲ့ပုံရတာမဟုတ်ဘူးလား။ဒေသန္တရဥပဒေမဟုတ်ဘူး။ကျွန်တော်တောင်းနေတာ။ပြည်တော်စုတွတ်တော်ကပြန်ထမ်းတဲ့ဥပဒေကိုပြည်တော်စုစီမံခံဝေးပြည်တော်စုအဆင့်ရှိသောဝန်ကြီးဌာနကတိုင်ွယ်နေရတာမဟုတ်ဘူးလား။ဒါပေမဲ့လို့ကျွန်တော်တို့တွေဆန္ဒပြခွင့်နိုင်စင်တင်တဲ့အခါတိုင်းမှာအကြောင်းပြချက်ပေါင်းများစွာနဲ့ကျွန်တော်တို့ဘာလို့ပြလဲပြန်ပေးနေ။ရွှေတူးဖော်ရေးကုမ္ပဏီ6ခုကြောင့်လယ်မြေဧကတရာဘော်ကစိုက်ပျိုးမြေတွေဟာတည်နံပျက်စီးမှုတွေဖြစ်ခဲ့တယ်လို့ဆိုပါတယ်။ရွှေတူးဖော်ရာမှာသုံးဆွဲတဲ့ဓာတုဆေးရည်တွေကြောင့်လယ်မြေတွေပျက်စီးခဲ့ပြီးတည်နံစိုက်ပျိုးမှုမအောင်မြင်ခဲ့ရဘူးလို့ကိုဖိုးပြူကဆိုပါတယ်။အဲ့ဒီဒါမှရှိတဲ့အင်းနေသဘောပေါက်ခြင်းပြစီသွားတယ်။မျိုးမီတဲတွေနဲ့မျိုးမီကျောက်စာတွေပုံသွားတဲ့အတွက်ကျောက်စာတွေပုံသွားတဲ့အတွက်လယ်တွေပြစီသွားတယ်။မြေရင်းမြေရင်းရင်းမြေသဘောပေါက်ခြင်းပြစီသွားတယ်။ဥပဒေကလည်းပဲအဲ့ဒီသဘောပေါက်ခြင်းကိုကာဝယ်ပေးဖို့အတွက်ပြဋ္ဌာန်းထားပါတော်ညာလည်းပဲ။အဲ့ဒီဥပဒေတိုင်းအကောင့်ထဲမပေါ်တဲ့ကုမ္ပဏီကြောင့်မို့လို့ကျွန်တော်လူကြုံတွေ့နေတာဥပဒေမှာပြဋ္ဌာန်းထားသောညာလည်းပဲကုမ္ပဏီတွေကလည်းပဲသဘောပေါက်ရင်ထိန်းသိမ်းရေးကိုအကောင့်တွေမပေါ်သလိုသဘောပေါက်ရင်ထိန်းသိမ်းရေးအတွက်ဥပဒေကိုစီးကျက်ရမယ်အာဏာပိုင်အဖွဲ့အစည်းတွေကလည်းပဲထိရောက်စွာထိရောက်အရေးယူတဲ့အကောင့်တွေပုံမှုတွေမရှိလို့တော်လည်းသမားတွေယနေ့ပြဿနာတက်နေရဒီလုပ်ငန်းတွေပတ်သက်ရင်ဌာနငါးခုပတ်သက်ရင်မြို့နယ်ဆိုရင်မြို့နယ်တပ်ထုမြို့နယ်မြေစီရင်မြို့နယ်ရေရင်မြေမြို့နယ်တက်တော့ဖာရာမောင်းဆိုလို့ပတ်သက်တယ်။တော့ဆရာတို့ဒီတော့အာနာမိုင်းဒီမှာပေါ့အာနာမိုင်းဒီကိုယ်တိုင်ကဥရင်းနဲ့မညီညွတ်တဲ့သဘောပေါက်ရင်ပျက်စီးစေတဲ့ပြည်သူအတော်များများရှိတဲ့ဘဝတွေဆုံးရှုံးစေတဲ့လုပ်ငန်းတွေကိုစီးချက်ဥရင်းစီးချက်တောင်းဝန်တွေကိုအကောင့်ထဲပို့ရန်လိုအပ်နေကြောင်းရွှေတူးဖော်နေတဲ့ကုမ္ပဏီ6ခုကိုဒေသခံလယ်သမားတွေကတရားစွဲထားပြီးတရားဝင်ဆန္ဒပြခွင့်ကိုရှောက်ထားတယ်လို့ဆိုပါတယ်။ Homeland Data ကလယ်သမားတွေစည်ရဲတွင်နေရတဲ့အခြေအနေတွေနဲ့အခက်အခဲတွေကိုလည်းရှင်းနေကိုဖိုးပြူကရှင်းလင်းခဲ့ပါတယ်။